လုံးဝမြင်လာပါခင်ဗျာချက်စီးတင်းကိုချင်းမြန်တို့အပေးနေကြတဲ့ချက်စီးချစ်ပရိသတ်တွေချက်စီးချစ်ညီကိုတွေအားလုံးကိုကျွန်တော်ရဲ့ CCTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးတိုင်းမှာကတော့ကျွန်တော်တို့ Premier League ပွဲစဉ်၉အဖြစ်ရှင်ပြိုင်သွားခဲ့ကြတဲ့ကျွန်တော်တို့ချက်စီးအသင်းနဲ့ Norwich City အသင်းတို့ရဲ့ပွဲပြီးသုံးသတ်ချက် Reaction ဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးမစတင်ခင်မှာတော့ထုံစံအတိုင်းပဲကျွန်တော်ရဲ့ CCTV YouTube Channel ကတော့ချက်စီးအကြောင်းအရာတွေချက်စီး Transfer News တွေ ပွဲချုပ်တုံးသက်ချက်တွေနဲ့ပွဲပြီး reaction တွေကို Chelsea အသင်းသီးသန့် disap ဖြစ်နေတဲ့ Chelsea fan YouTube channel လေးဖြစ်တာကြောင့် Chelsea အသင်းကိုချစ်မြတ်နိုးအားပေးကြတဲ့ Chelsea group ပြည်သက်တွေ Chelsea ချစ်ညီကိုတွေအနေနဲ့ကျွန်တော်တို့ရဲ့ CPTV YouTube channel ကို like and subscribe ပြလို့ထားပေးပြီးတော့ video လေးတွေကိုကြည့်ရှုအားပေးလို့ရပါတယ် video လေးတွေကိုလည်း쟁နေတတ်တယ်ဆိုလို့ရှိရင်တော့တခြား Chelsea ပြည်သက်တွေသိအောင်လို့ Chelsea group တွေထဲမှာ share တော့ပေးခြင်းအားပေးကူညီပေးလို့ရပါတယ်ဆိုတော့စလိုက်ကြရအောင်ဒီပွဲစဉ်တွေကကျွန်တော်တို့မှပြောစရာအကြောင်းတွေဟာတကယ်တော့ video တပုတ်လိုက်မလုံလောက်နိုင်ပါဘူးဗျကျွန်တော်ไลค์มาလဲအများကြီးပြောခဲ့တယ်ဒါပေမဲ့ဒီနေ့ပွဲစဉ်မှာ Chelsea အသင်းနေနဲ့မှတ်တမ်းပေါင်းများစွာကိုရေးထိုးနိုင်ခဲ့တဲ့စံချိန်တွေများစွာကိုချိုးနိုင်ခဲ့တယ်လို့ဒါပြောစရာတွေမကုန်နိုင်လောက်အောင်ကိုကျွန်တော်တို့အတောတ်ပြောစရာကောင်းတဲ့ပွဲစဉ်တွေတပွဲဖြစ်ခဲ့တယ်။ဟုတ်ပါတယ်ကျွန်တော်တို့ရဲ့ပြိုင်ဘက်အသင်းဟာဒီယာတီတော်တော်လေးရုန်းကန်နေရတဲ့အသင်းတစ်သင်းဖြစ်ပြီးတော့ Premier League ရဲ့ဒါတန်းဆင်းဆုံတဲ့မှာယက်တင်နေတဲ့အသင်းတစ်သင်းဆိုတာမှန်ပါတယ်။ဒါပေမဲ့ကျွန်တော်တို့ဟာဒီ Norway နဲ့ ပွဲစဉ်အတွေ့အကြုံကကျွန်တော်တို့မှန်းထားတဲ့အတိုင်းအတာထက်ကိုပိုပြီးလွန်တဲ့ဒါကျွန်တော်တို့ရဲ့ဒါအစော်တော်ကြီးနောနော်ရဲ့စကားနဲ့ပြောရရင်အတိုင်းထက်လွန်ပဲပေါ့ဗျာအတိုင်းထက်လွန်ကိုကောင်းခဲ့တယ်အတွင်းကိုရရစက်ရကျွန်တော်တို့ပရိသတ်တွေအတွေ့အကြုံကအများကြီး impress ဖြစ်ခဲ့ရတဲ့အတွက်ဒီကနေ့ပွဲစဉ်ကကျွန်တော်တို့အတွက်တကယ်ကိုပျော်ရွှင်ဖို့ကောင်းတဲ့ပွဲစဉ်တွေတပွဲဖြစ်ခဲ့တာပဲဖြစ်တယ်ဆိုတော့ပွဲမဆ აგ င်ကတော့ဟုတ်တယ် no wish ဟာဒီယာတီမာ totally found ရ ပြတ်နေတယ်တော်တော်လေးရုံးကန်နေရတဲ့အတင်းတတင်းဖြစ်တဲ့အတွက်ဒီရတီမှာကျွန်တော်တို့အနေနဲ့နောဝိချာကျွန်တော်တို့ကတိတ်ပြီးအနေနဲ့မရှိတဲ့အတင်းဆိုတာကျွန်တော်တို့အနေနဲ့တိပ်ပြီးသားပွဲပစခင်မှာကျွန်တော်တို့အနေနဲ့နိုင်မယ်ဆိုတာယုံကြည်တယ်ဒါပေမဲ့ဂိုးပြတ်နိုင်ပွဲဖော်ဆောင်နိုင်ရင်ကိုကျွန်တော်တို့အနေနဲ့ချိန်ရက်ပြီးဂိုးပြတ်ဆိုတာက1-3-1ဆိုလို့ရှိရင်တော့ချက်စီးတင်းနေနဲ့တိတ်ပြီးပျော်စရာကောင်းတဲ့ပွဲဖြစ်လာမှာမဟုတ်ဘူး9-0ဆိုရင်တော့မှဒါကျွန်တော်တို့ချိန်ရက်ပြီး9-0ဆိုရင်တော့ကျွန်တော်တို့တကယ်ချိန်ရက်ပြီးဒါပေမဲ့ပွဲပြီးဆုံးတဲ့ချိန်မှာ9-0 ကုဏကိုရရှိခဲ့တဲ့အပြင်ကိုကျွန်တော်ပထမဘိုင်းပါကလေးကချက်စီးပြိုင်ပတ်တွေကိုပြောရှင်မှုကပေးနေပြီအဲ့ဒါဘာလဲဆိုတော့ပြိုင်ပတ်တီအာလုံးတည်တဲ့အတိုင်းပဲဒါချက်စီးတင်ရဲ့ကေမေထွက်ကစားသမားတွေဖြစ်ကြတဲ့ဒါရီဂျေမဆွန်မောက် အာနောက်ဒီဟဆောင်းအရဝိုင်းတို့ကတွင်းယူထားခဲ့ကြလာဆိုတော့မတူညီတဲ့ချက်ဆီအကယ်ဒမီထွက်ကစားသမား3ယောက်ဇလုံးကချက်ဆီအသင်းအတွက်အရေးပါတဲ့ဂိုးတွေကိုတွင်းယူထားတဲ့အတွက်ကြေညာပေါ့ကျွန်တော်တို့ချက်ဆီပြိုင်သက်တွေဟာပျော်ရွှင်နေကြပြီးသားဖြစ်တယ်ဗောနော်ဆိုတော့နောက်ပိုင်းမှာဒါဒုညပိုင်းပြန်စားတဲ့ချိန်မှာလဲဒါလက်ရှိချက်ဆီအသင်းဟာအချိန်ဘုံမပြတ်ဘဲနဲ့နော်ဝေကိုအကောင့်အောင်ရှင်ပြိုင်ပြီးတော့ပွဲပြီးဆုံးတဲ့ချိန်မှာ5-2အထိပြတ်သွားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ချက်ဆီအသင်းရဲ့လိုင်းနက်ကနေစပြောကြရအောင်ဗျာဒါချက်ဆီအသင်းကတော့အဲ့ဒီပွဲစဉ်မှာဒါ tomato ke ရဲ့ tradition နဲ့ဖြစ်တဲ့3421 formation နဲ့ပဲပွဲထွက်လာခဲ့တာဖြစ်ပါတယ်။ဂိုးသွင်းနေရာမှာ adrami နောက်တန်း3ယောက်နေရာမှာကတော့ကျွန်တော်စီဇာ sp liquita ကိုဒီခဏိပွဲစဉ်မှာအနားပေးခဲ့တယ်။ဆိုတော့ကျွန်တော်မယ်လ်မိုအသင်းနဲ့ပွဲစဉ်ကနောက်တန်းကိုမာတီယာကိုဆေဗာရူဒီကာနဲ့နောက်ခရစ်တဆန်ကိုအနားပေးပြီးတော့ travel charlopard ကိုတုံးပြခဲ့တာဖြစ်ပါတယ်။ကွင်းလယ်2ယောက်နေရာမှာကတော့ကျွန်တော်ဂျော်ဂျင်ဂျိုကိုပါချီအတွဲကိုတုံးပြခဲ့ပြီးတော့ဝင်းရီနေရာမှာတော့ rechain နဲ့ banchiwe ကိုပွဲထွက်လာခဲ့တာဖြစ်တယ်။ တိုက်စစ်တုံးယောက်နေရာမှာကတော့အလုံးလဲတီးတဲ့တိုင်ကျွန်တော်ရဲ့အဓိကတိုက်စစ်မှုတွေဖြစ်ကြတဲ့ရိုမေလိုလူကာကူနဲ့ထီမိုဗာနာတိုဟာကိုစီကိုစီဒဏ်ရာပြဿနာလေးတွေနဲ့ရင်ဆိုင်နေရတာကြောင့်လက်ရှိ available ဖြစ်နေတဲ့ကစားသမားတွေထဲကမှဂိုင်ဟာဘတ်ကိုကျွန်တော်တို့ for nine အနေနဲ့ထားခဲ့ပြီးတော့မစ်ဆွန်မောင်းနဲ့ဟဆန်အွန်ဝိုင်းတို့ကိုအသုံးပြခဲ့ကြတာပဲဖြစ်ပါတယ်။ဒီဘက်ကကျွန်တော်တို့ नॉ ဝေးအသင်းကလည်း352 formation နဲ့ပွဲတော်လာခဲ့တာဖြစ်တဲ့ဂိုးသမားနေရာမှာတင်ကရူးနောက်တန်းနေရာမှာတော့ဒါအော်ဇန်ကာဘတ်တို့နောက်ဒီဟမ်လီ ဟုတ်ဒီကျွန်တော်တို့ကစ်ဆင်ပေါ့နော်ကစ်ဆင်ကတော့ကျွန်တော်တို့အနီကနေထွက်ခွာတွားခဲ့ရတာဖြစ်တယ်ဆိုတော့ကွင်းလယ်9ယောက်ထိတုံးလာတယ်အကျွန်တော်တို့ရှေ့တန်း2ယောက်ပေါ့ရှေ့တန်းမှာတော့ဒါဝါရင်တိုက်စင်မူကြီးဒါပက်ခီတို့နောက်လူငယ်စသားမလေးဖြစ်တဲ့ဒီဆာဂျန့်တို့ကိုအသုံးပြလာတာပဲဖြစ်ပါတယ်ဆိုတော့352 formation နဲ့ပွဲထွက်လာခဲ့တယ် ဆုံးချောဘရမဝိုင်းကစားပုံကိုကြည့်မယ်ဆိုလို့ရှင်တော့ Chelsea team ဟာမလို့အပ်ပဲနဲ့အရန်ဂျီ press မလုပ်တော့ဘူးလို့ကျွန်တော်တို့အနေနဲ့တွေ့ရတယ်။အရန်ဂျီခွန်အားတွေအများကြီးတုံးပြီးတော့ Norwich ကိုကစားနေတဲ့ပုံစံမျိုးမဟုတ်ပဲနဲ့ကျွန်တော်တို့အနိုင်သေးကြတဲ့ပွဲစဉ်တစ်ခုမှာကိုယ့်ရဲ့အင်အားကိုချွေတာပြီးတော့ဒါပြိုင်ဘက်ရဲ့အမှားကိုကောင်းကောင်းစောင့်နေတယ်လို့ပြောออกมาဖြစ်တယ် twin glow တွင်းကိုတွင်ဟာတလုံးဆိုဆိုတလောက်ထျောက်ခဲ့တာဖြစ်ပြီးတော့အဆုံးသတ်ဘိုင်းတွေအရလဲ twin you ခဲ့တဲ့စားသမားတွေကတေးကြခဲ့တာဖြစ်တယ်ပထမတလုံးဆိုလို့ရှိရင်မစ်ဆွန်မောင်းရဲ့တကယ်ကို brilliant ဖြစ်တဲ့ကန်ချက်ကနေပြီးတော့ကျွန်တော်တို့ဥဆောင်ကိုရရှိခဲ့တယ်ဒုတိယဂိုးမှာဆိုလို့ရှိရင်တော့ကျွန်တော်တို့တွေဒါကိုဘားချစ်ရဲ့ဒါအမြင့်ဆူရှာမှုကနေတစင်ဟတ်ဆန်အော်ဒွိုင်းကအကောင်းဆုံးပိတ်သွင်းတွားခဲ့ပြီးတော့ဒါတတိယဂိုးဆိုလို့ရှိရင်လဲကျွန်တော်တို့ဒီ regain ရဲ့ immortal မ ဒီနောက်ခံကစားသမားတယောက်ရဲ့ကိုသွင်းစွန့်ရီပါနှတ်မှုပေါ့ကိုသွင်းသမားကိုအตาလေးကြော်ပြီးတော့ဒါထဲ့သွားတာဖြစ်တယ်ဆိုတော့တော်တော်လေးဒါချက်စီးအသင်းရဲ့3-2စလုံးမှာဆိုလို့ရှိရင်တော့ပထမပိုင်း3-2စလုံးမှာအစင်တန်းဒါမြင့်အနေအထားတခုမှာရှိတယ်လို့ကျွန်တော်နေနဲ့သတ်မှတ်လို့ရတာပဲဖြစ်တယ်ဆိုတော့ပထမပိုင်းကစားပုံရတာကျွန်တော်ပြော들လို့ပဲအများကြီးချက်စီးအသင်းက PHR ပြေးပြီးတော့အာဂုံတုံးပြီးတော့ကန်နေတဲ့အနေအထားမျိုးမဟုတ်ပဲねဒါလိုအပ်လောက်တလောက်ပဲကျွန်တော်တို့ကန်နေပြိုင်ဘက်ရဲ့အမှားကိုစောင့်နေ ไอ้หมอกกูกองๆนี่บ่เปียอ่าကျွန်တော်တို့ဒီจောင်จွဲ့မိသလိုပေါ့ဒါလုံးဝမလွတ်တော့ဘူးဆိုတာတည်ကြတဲ့အတွတ်ကစားနေတဲ့ပုံစံမျိုးလေးနဲ့ပဲတတ်တောင်းတတ်သား comfortable ဖြစ်ဖြစ်နဲ့ကစားသွားတာပဲဖြစ်တယ်ဒါပေမဲ့ဒုတိယပိုင်းပြန်စားတဲ့ချိန်မှာတော့ဒါခုနကပြောသလိုပဲอ่าပန်ချွေရဲ့ twin go တွေဒါထပ်ပြီးတော့ twin ဝင်နိုင်ခဲ့တယ် က so, ျွန်တော်တို့အထင်မှဲပဲနဲ့မင်းစွန်မောင်းကပဲကျွန်တော်တို့ဒါ Chelsea ကစားသမားပွာရဲ့ပထမဦးဆုံးတော့ hattrick အတွင်းကိုဒီကနေ့ပွဲစဉ်မှာရရှိခဲ့တာပဲဖြစ်ပါတယ်။အဲဒီငကိုတော့ Jesus တရားမယ့်ကစားသမားတွေကတော့ကျွန်တော်တို့ရဲ့အကြီးကဒုတိယမင်းစွန်မောင်းရဲ့ဂိုးကို มาปาวินพัฒนาขึ้นเนี่ยตัวก็เราတို့ရဲ့ဒီပွဲစဉ်မှာတော်တော်လေးကိုခန်းစင်မူလာတိုက်စင်မူလာမတဲကိုယ်ဖြစ်နေရတယ်ရူဒီကာပဲဖြစ်ပါတယ်ဆိုတော့ရူဒီကာရဲ့ကန်ချက်ကနေပြိုင်မဲ့ကစားသမားကဒါလက်ထိပ်သွာပြီးတော့ကျွန်တော်တို့တွေပနတီရခဲ့တယ်ဗောဒါပထမကန်ချက်ကမဆုံမောက်နေနေဒါမကိုးဘူးတင်ခรูကဝယ်နိုင်တယ်ဒါပေမဲ့တင်ခรูဟာကျွန်တော်တို့ ကိုယ်ကံသွင်းတဲ့အချိန်မှာကိုစီးဘောမှာသူ့ရဲ့ခြေရောက်ကရှိမနေတဲ့အတွက်နောက်တစ်ချိန်ပြန်ပြီးတော့ပနတီပြန်ကန်ရတဲ့အချိန်မှာတော့မစ္စမောက်ကကိုတွဲယူနိုင်ခဲ့တာပဲဖြစ်ပါတယ်။ဆိုတော့အမှ9ကြာသွားတယ်။နောက်ဆုံးမှတော့ဒါ lot tap ချီရဲ့သူ့ရဲ့အသင်းဘောဘောမှာဒါကောင်းမွန်တဲ့စိတ်ထားပေါ့ဗျာ။တကူကောင်းမဆန့်ပဲနဲ့ဒါမစ္စမောက်ကိုအကောင်းဆုံးဖန်တီးပေးဖို့မှုပြုလုပ်ခဲ့ပြီးတော့မစ္စမောက်အနေနဲ့ဒါအမာရွေ့မရှိအဆုံးသတ်ပြီးတဲ့နောက်မှာတော့သူကိုယ်တိုင်လည်းဟက်ထရစ်ရပြီးတော့ချက်စီးအသင်းပရိတ်သတ်တွေကိုလုံးဝကျေနပ်အားရသွားစေတဲ့ ကောနာဂိုးမြောက် twin goal နဲ့အခုချက်စီးအသင်းဟာနိုင်ပေါ်ဆောင်နိုင်ခဲ့တာဖြစ်တဲ့ဒါဒီပွဲစဉ်မှာဆိုလို့ရှိရင်ချက်စီးအသင်းဟာပရီးမီးယားလိမှာပထမဦးဆုံးတော့မတူညီတဲ့အင်္ဂလန်ကစားသမား၄ယောက်ရဲ့ဒါ twin goal တွေနဲ့နိုင်ရခဲ့တဲ့ပွဲတစ်ပွဲဖြစ်ခဲ့တဲ့လို့ ဒါချက်စီးရဲ့ကစားသမားတွေကိုစီကိုစီပန်းချီဝဲဆိုလို့ရှိရင်လေပွဲဆက်ချက်စီးတင်တဲ့အတူဂိုးတွေသွင်းနေဆိုတော့မှတန်းတွေပေါ့နော်လန်ဘတ်ရဲ့ဒါ2023ဖေဖော်ဝါရီရလာမတူဘူးအဲ့ဒီနောက်ပိုင်းမှာဒါပထမအပိုးဆုံးဒါကစားသမားပြေပြန်ပြီးရက်တီလာနိုင်တယ်ဒါခုနပြောလို့မစ်ဆွန်မောင်းဆိုလို့ရှိရင်လေမှတန်းကောင်းတွေကိုရေးထိုးထားနိုင်တယ်နောက်ကိုဘချစ်ဆိုလို့ရှိရင်လေဒီယာဒီမအက်ဆစ်တွေအများကြီးလုပ်နိုင်တဲ့ကိုယ်လေကစားသမားတယောက်ပြေရက်တီချင်းခံရရသလို チェルシー隊のナウトンはそうるしんやれ、レッシプレミアリーグ5位位稼ぎててあちんま、16位位ついんอยู่ท้านိုင်เนโซเด、末端降塁をあてぃてぃぱいさんげだべ、ผิดばれ、そろปွဲぴ送ねあちんま、ディプウェま、ちょんろပြောてろべ。サンチェイにあまいちょわれ、だあろだ、プライダットゥーにね、あ、ディ、ラメあちんぱいちゃまそるしんチェルシーページトゥーがにてんるしんやえ、いぜぱあま、ちょんろにねပြောめそいん、こんないまらもほおうご。だあปွဲぴ送ねあちんまろだ、だ တိုမတ်တူခဲကလည်းဟဆန်အိုတွိုင်းရဲ့အနေနဲ့ပတ်သက်ပြီးတော့အားရကြောင်းအင်တာဗျူးဖြေတဲ့တို့ပဲမဲ့တို့တို့အနေနဲ့ဒီထက်လုံးနိုင်တဲ့အပိုင်းတွေအများကြီးရှိသေးတယ်ဆိုပြီးတော့တူခဲကပြောကြားသွားခဲ့တယ်ဆိုတော့ကျွန်တော်တို့နီးပြကြီးပေါ်မှာဒီရတီမာဒီရတီမာတော့မဟုတ်ပါဘူးတူခဲပေါ်မှာတကယ်ယုံကြည်ရတဲ့အချက်တချက်ကပလေယာတွေကိုသူ့အနေနဲ့အကောင်းဆုံးဖော်မာမရှိဘူးဆိုရင်တေချာပေါက်အဲကကသလားမို့အောက်ထားလိုက်တယ်ဆိုတော့ပရိသတ်တွေကစိုးရင်ကြတာပေါ့ဒါပေမဲ့ပြန်သုံးပြီဆိုတာနဲ့ အဲ့ကစားသမားတွေဟာပုံမှန်ခြေစွမ်းအနေနဲ့ပြန်ပြီးတော့ချက်ဆီအသင်းมาကောင်းနေတော်တော်တွေ့ရမှာဖြစ်တယ်ဒါပန်ချီဝဲတို့ကတက်တည်ပဲအခုဆိုလို့ရှိရင်လည်းဒါပြီးခဲ့တဲ့ဒီ नॉ ဝေးအသင်းနဲ့ပွဲစဉ်มาဆိုလို့ရှိရင်လေဒုတိယဘိုင်းမှာဟာကမ်ဇီယနဲ့ပါကလီဝင်လာတယ်နှစ်ယောက်စလုံးကတော်တော်လေး brilliant ဖြစ်တာကိုတွေ့ရတယ်ဟာကမ်ဇီယရဲ့ long shot တွေကိုလည်းကျွန်တော်တို့အကြင်ကြင်မြင်တွေ့ခဲ့ရသလိုပါကလီရဲ့ဒါတကူပါဆိုလို့ရှိရင်လေကိုးရလူနီပါဖြစ်ခဲ့တဲ့တင်ခရူးအကောင်းဆုံးကောင်းွေသွားတာပေါ့ဆိုတော့ဒီတူခေရဲ့လောက်အောင်มาကစားသမားတွေဟာ อ่าดิไม่กล้ามุสรุโลสิยังเลยตိတ်ไปสู้ยังจะไม่ศีวเปตูเคก็ก้องๆเปลี่ยนมือต้วยตัดเดกะดาตมาตรงบิรเนี่ยมาเราเราบาเวเปียวๆดิทุจุนเนโลไปเราຫນຫນເນຈົ່ງເຮົານີ້ປຍຈີກູຕັມຫມັດຍາມາເບຄິດເດດາຕັບການໍເວຍຍນີ້ປຍຜິດຕູກາໂລດາດາຫາຕູໂລຍດາພຣີເມຍລີອະສົງເພັດປວຍຊິນຫມໍພູລໍປິວຕົ້ດາແມ່ຕູໂລກໍເລຈົ່ງນີ້ແດດາເຣສເປດໄປບາເດດາແມ່ເຮົາໂລດາກົງຍຊ ဒါလုံးဝအတင်းကောင်းတဲ့အတင်းဖြစ်ရက်တီနေတာဖြစ်တဲ့အတွက်နော်ဝေးအတွက်တော့တကယ်မလွယ်ကူမှာအမှန်ပဲဆိုတော့ဘာမှတော့တိတ်ပြီးသူတို့အတွက်ထူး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 ဖြစ်နေမယ်အနေအားဖြင့်တော့မရှိပါဘူးသူတို့လည်း respect ပေးပါရတယ်ဒါမစ်ဆွန်မောင်းရဲ့ပနတီကိုတင်ကရူးနေနဲ့ကာကွယ်လိုက်တော့ဆိုလို့ရှိရင်လေချက်စီးပြိုင်ပတ်တွေအားလုံးကဒါလက်ခုံတီးပြီးတော့တင်ကရူးကိုအားပေးခဲ့ကြတာကိုလည်းကျွန်တော်တို့နေနဲ့တွေ့မြင်มาဖြစ်ပါတယ်ဆိုတော့ချက်စီးအသင်းနေနဲ့နောက်ဆုံးကစားခဲ့တဲ့ပရီးမီးယားလိ2ပွဲနဲ့ချန်ပီယံလိ2ပွဲမှာစုစုပေါင်း17ဂိုးအထိတွင်းယူထားနိုင်ပါတယ်ဆိုတော့တော့နေတဲ့စံချိန်တော့မဟုတ်ဘူး3ပွဲမှာ17ဂိုး ပေကိုလုံးဝမရှိတဲ့စံချိန်မျိုးကိုဒါကျွန်တော်တို့တင်ထားနိုင်တာဖြစ်တယ်ပရီးမီးယားလိလက်ရှိအချိန်မှာတော့5ပွဲထီကစားပြီးတဲ့အချိန်မှာ9ပွဲထီအနံ့ရရှိထားပြီးတော့2ပွဲတရေကျတယ်2ပွဲရှုံးထားတယ်ရာကိုက23ကိုထီရရှိပြီးတော့ပေကို39သာရှိတယ်ရမ22မှတ်နဲ့လက်ရှိအချိန်မှာဆိုရင်တော့ပရီးမီးယားလိရဲ့အဆင့်1နေရာမှာရပ်တည်နေပြီပဲဖြစ်တယ်ဆိုတော့ဘယ်အသင်းဘယ်လိုနိုင်နိုင်ရှုံးရှုံးကြောနေနေကတိတ်ပြီးတော့စိုးရိမ်နေစရာမလိုဘူး ဒါကျွန်တော်တို့လီဗာပူးနဲ့မန်ချက်စတာယူနိုက်တက်အသင်းတို့ရဲ့ထိပ်တိုက်တွေ့ဆုံနေမှုရှိတဲ့ဘလို့ရလပဲထွက်ထွက်ကျွန်တော်တို့ချယ်ဆီအသင်းကဒါကျွန်တော်တို့အဆင့်တက်နေရမှာပဲရှိနေအောင်မှာဖြစ်တယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ချယ်ဆီအသင်းကတော့တကယ်ကိုဒါအသိပ္ပိတရလို့ပြောရမှာပြီးတော့ဒါပရီးမီးယားလိ၉ဘွဲ့ကစားပြီးတဲ့အချိန်ကလင်းရှစ်၆ဘွဲ့တိရရှိထားတဲ့ဒါချယ်ဆီပြိုင်ပတ်တွေအနေနဲ့တချိန်ကမော်ရင်ညိုစန်ဂျင်တင်ခဲ့တဲ့တရာတီ၅၉ဘောနဲ့အ ਨੇ စုံရည်တိထားနိုင်တဲ့စန်ဂျင်၉တောင်မှတရာတီမှာကျွန်တော်တို့ချယ်ဆီအသင်းအနေနဲ့ကြော့ပြတ်နိုင်ဖို့အတွက် အာဒါကျွန်တော်တို့စိတ်အားထက်သန်နေတဲ့အပိုင်းတွေအများကြီးရှိတယ်ကျွန်တော်တို့ယုံကြည်ချက်လည်းထားလို့ရတာပဲဖြစ်တယ်လက်ရှိကစားသမားနောက်တန်းကစားသမားတွေရဲ့ဒါချင်းချင်း close ဖြစ်မှုယုံကြည်မှုတွေပြေဝနေမှုကုသမား adornment တွေအကောင်းဆုံးမှုတွေဟာတော်တော်လေးကျွန်တော်တို့ရဲ့ဒီ clean sheet တွေမှာအရေးပါတယ်လို့ပြောရမှာဖြစ်တယ်ဆိုတော့ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်လေရူဒီကာဟာ နေတေ you know, said, I, cient, ာ့កောင်းနေ nga ကိုសាជោទតដានမតိုးអုံกว่าဆိုပြီးတော့ကိုលោពះနေတဲ့បုံសារမျိုးនេះទៅពិនិត្យឡងតែមួយលុង brilliant ពិនិត្យដល់តាះហូសេបោទៅឈីតောင်តេតាច់ឈីមិនយករ៊ូឌីកាវិញតោចោប្រីយ៉ារីពេពីយកប៉ុណ្ណោះស្រို့ディပွဲមកជើងនេះសេមកោងសៀរណេឆက်ដល់ឈីដែរអារការ៊ូឌីកានេះណេអញ្ញ៉ងគូដល់គូទွင်းជិននេះវិញគូមិនយកគេបូណៅតិចយកគេជើងកៃហាវើប៉ុណ្ណោះតររញ៉ាមញ៉ាកកៃហាវើនេះណេディပွဲមក မကစားရအောင်လูกာကူရောက်ပြီးခရေတောင်လျှောက်လูกာကူပဲပလေးနေတဲ့နေရာဖြစ်တယ်သူနေနဲ့အရင်ကကစားမှုရဲ့ဆိုပေမဲ့အခုမှပြန်ပြီးတော့ပြန်ထွားရတာပေါ့ဒါပေမဲ့သူ့ကိုလေဒါ Norway ရဲ့နောက်တန်း၃ယောက်စလုံးဟာအပိုင်ကတ်ထားတာကိုဂျိုးနေနဲ့တွေ့ရမှာဖြစ်တယ်ဒါကြောင့်လဲကျွန်တော်တို့တစ်ဖက်က Rejain တို့ဟာဆောင်တိုင်းတို့အဲဒီရထားတဲ့ဂိုးတွေကိုကြည့်မယ်ဆိုလို့ရှိရင်ဒါ Norway ရဲ့ Site တွေဟာဆိုလို့ရှိရင်နေရာလွတ်တွေရှိနေတာကိုဂျိုးနေနဲ့တွေ့ရမှာဖြစ်တယ်ဒီ Kai Hawke ကိုသူတို့ခက်ကြမ်းကြမ်းနေပဲ Marking ပေးပြီးတော့ကစားထားတဲ့အနေထားမျိုးလို့တော့ကျွန်တော်နေနဲ့မြင်မိတယ်ဆိုတော့ Kai က သူလှုပ်เสียရှိတော့ဟိုလှုပ်ตွားတယ်လို့ပဲအဲကျွန်တော်ကတော့မြင်ပါတယ်ဆိုတော့ပြီးတော့ဒီပွဲစဉ်မှာလည်းကျွန်တော်တို့ပြည့်တတ်တဲ့အောက်ပြော들လို့ပဲဒီပွဲစဉ်ကအသေးစားပောက်ကျွန်တော်တို့ကရလက်ကိုပဲကြည့်ရအောင်มาဖြစ်ပါတယ်9ကိုတောင်ទွင်းသွားပြီးဆိုတော့ချက်ဆီကဘလိုပဲကစားကစားကစားအကုန်လုထွက်သွားပါ ಬಿ ဆိုတော့ तू ဘလိုပဲဖြည့်ခဲဖြည့်ခဲပါဒါခူးမချဖို့ပဲအရေးကြီးတယ်ဒါ तू ဘလိုပဲဖြည့်ခဲဖြည့်ခဲအခုချိန်မှာ तू ဟာအကုန်လုံး ਨੇ အောင်သွားပြီးဆိုတော့ဘလိုပဲပြောပြော तू ဘလိုပဲကစားခဲကစားခဲ9ကိုတိទွင်းသွားပြီးဆိုတော့ကျွန်တော်တို့က ကစားပုံကိုအများကြီးဝေဖန်ဖို့ကလည်းလည်းလိခတ်သွားပြီဒါပေမဲ့မှန်ပါတယ်တစ်ဖက်က노웨သည်အသင်းဆိုရယ်မှန်ပါတယ်ဒါပေမဲ့တကယ်ကိုချက်စီးသင်းရဲ့ performance တွေဟာဒီပွဲစဉ်မှာ brilliant ဖြစ်လို့ပါတယ်ဆိုတော့ဒါပရိသတ်တွေကြားမှာစနောက်လို့တော့မှရတယ်ဗောနောအတီးကတိုက်စစ်မှုနှစ်ယောက်မပါတဲ့ဘွဲမှာ9-0တိချက်စီးသင်းကទွင်းယူသွားပါတယ်ဆိုတော့ဘာပဲပြောပြောပါဒါ just for fun ဖြစ်ပါတယ်လက်ရှိချိန်မှာတော့ကျွန်တော်တို့ရဲ့ဒါ Chelsea အသင်းကပရိသတ်တွေပြောမှန်းထားတာထက်ပိုတဲ့ twin goals တွေနဲ့တူပရိသတ်တွေကိုပျော်ရွှင်စေခဲ့ပြီဖြစ်တယ်လို့ဒါဒီရအဒီတောမတ်တူခဲရဲ့လက်အောက်မှာ ပထမအ우ဆုံးတော့ဒါ nga go နဲ့အထက်တွဲနိုင်တဲ့ပွဲစဉ်ဖြစ်တာမှတ်တမ်းဝင်သွားပြီပဲဖြစ်ပါတယ်ဆိုတော့ပရိသတ်တွေအားလုံးလည်းဒါဂျီနက်အားရလိမ့်မယ်လို့တော့မျှော်လင့်နေဆိုတော့နောက်လာမယ့်ပွဲစဉ်တွေကလည်းဘာပဲပြောပြောချက်စီးတင်တွက်ကော့ comfortable ဖြစ်တယ်ဆိုတော့ဒီဆော့တန်ရဲ့ဂျားတွေမှာ EFL ကန်ကြမယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ New Castle နဲ့ကန်မယ်ဒါပြင် Champions League Memo နဲ့ကန်ဖို့ရှိတယ်အဲ့ဒါပြီးရင်ပန်လိဆိုတော့ Premier League နောက်ထပ်နှစ်ပွဲလောက်ခါလေကျွန်တော်တို့ပွဲဒါ comfortable ဖြစ်တဲ့တတ်တောင်းတတ်တာဖြစ်တဲ့ပွဲစဉ်တွေပဲဖြစ်လို့ Chelsea အသင်းနေနဲ့လက်ရှိအဆင့်10နေရာမှာပဲဆက်လက်ပြီးတော့ရပ်တည်နိုင်မဲ့အခွင့်အရေးတွေကအများကြီးရှိရတယ်လို့ပဲပြောရမှာဖြစ်ပါတယ်ဆိုတော့ဒီပွဲမှာကျွန်တော်တို့တွေကစားပုံကိုဘာညာတရဂါပြောနေတာက ยาလက်ကိုပဲကြည့်เอาเมปวยเสินโลပဲอยู่สาပါတယ်ยาလက်ကโคนาโกดิเป็ดตัวเเละตั่วดิโลป่วยเมียวมายาเต็งยาไทเดียาလက်แทกโกโปเรโลจ่อในเน่คันซามีบาระโซจ่อจโนตุอเรอเมียนย่ารออยันโกจีแนย่าดโลจโนรัวตั่วปี้เปซงเน่ญาต냐โลไปเปียวมาผิดบาระโซเชลซีประติดตวยเยอเมียนกะยอบโลรีชิเดะบะจโนเน่ดีวิดีโอเลมาดิโลเมียวป่วยเมียวตัวดีดีวิดีโอเลมาอโกโลงปี้ซงอองเปียวไนโมไม่ผิดไนโมโลจ่อในเน่อยู่สาบาระโซประติดตวยกะบารีแทผิดจินเดเลคอมเมนมาวนยอแมชะเปยเยดาตั่วโลย่าบาระกวยเออเมียนเนโกทากะเดโลย่าบาระเหมย ကျွန်တော်တို့ရဲ့ CBDV YouTube channel ကလည်းဒါမျိုး Chelsea အကြောင်းရတွေ Chelsea သတင်းတွေကိုပုံမှန်တင်ဆက်ပေးနေအောင်ပါပြလို့ကျွန်တော်ရဲ့ CBDV YouTube channel ကို like and subscribe လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ပဲနောက် video မှာပြန်တွေ့ပါဦးခင်ဗျာ See you next video ပါ